နေသာသနာတော်နှစ်2558ခုနှစ်မြမတက္ကရာ1385ခုနှစ်တရင်ကျွတ်လာဇန်တရက်နေ့2013ခုနှစ်အောက်တိုဘာလ5ရက်နေ့ Russia Federation နိုင်ငံ National Research University MAI တက္ကသိုလ်ကျောင်းသားဆောင်ဟောကမ်းမတွင် Russia Federation နိုင်ငံ Moscow မြို့ရှိကျောင်းပေါင်းစုံတွင်တက်ရောက်ပညာသင်ကြားနေကြသောအမိမြန်မာနိုင်ငံမှနိုင်ငံခြားပညာတော်သင်ကျောင်းသားများနှင့်ပြည်ထောင်စုသမ္မတမြန်မာနိုင်ငံတော်မြန်မာနိုင်ငံတန်ရုံမိသားစုဝင်များမှပူးပေါင်းဆင်ရင်ကျင့်ပအပ်သောဓမ္မဒုဒဆရာတော်ဒေါက်တာအရှင်စေကိန်းတိုင်းဓမ္မသဘင်အခမ်းအနားအစီအစဉ်များကိုဖတ်ကြားလျှောက်ထားဝင်ပြုပါဗျာ။အခမ်းအနားအစီအစဉ်၁ဓမ္မသဘင်ကိုနမောတတ္တသုံးခြင်းရွတ်ဆိုဖွင့်လှစ်ခြင်းအခမ်းအနားအစီအစဉ်၂ဓမ္မဒုဒဆရာတော်ဒေါက်တာအရှင်စေကိန်းဌာမ၅ပါးသီလကိုခံယူဆောက်တည်ခြင်းအခမ်းအနားအစီအစဉ်၃ဆရာတော်ဘုရားဌာမတရားတော်များနာယူမသားခြင်းအခမ်းအနားအစီအစဉ်၄ရုရှားနိုင်ငံမော်စကိုမြို့တက္ကသိုလ်အသီးသီးရှိကျောင်းသားများမှလောကအရေးဓမ္မအရေးနှင့်ပတ်သက်၍သိလိုသည်များကိုဆရာတော်ဘုရားအားမေးမြန်းလျှောက်ထားခြင်းအခမ်းအနားအစီအစဉ်၅ဓမ္မသဘင်အားဘုရားသာသနာ့စေဟန်တိတ္တုသုံးခြင်းရွတ်ဆိုရုပ်သိမ်းခြင်းတို့ဖြင့်စင်ရင်ကျင်းပသွားမှာဖြစ်ပါတယ်ဗျာရှေးဦးစွာအခမ်းအနားအစီအစဉ်၁ရဓမ္မသဘင်အားနမောတတသုံးရင်ရွတ်ဆိုခွင့်လက်ကိုပြုတော်မူပါရှင်ဗျာနမောတတဘဂဝါတော်အရဟတော်ဓမ္မသမ္ဗုဒ္ဓတနမောတတဘဂဝါတော်အရဟတော်ဓမ္မနမောတတ္တဘဂဝါတော်အရဟတော်ဓမ္မသမ္ဗုဒ္ဓတ။ဆက်လက်ပြီးအခမ်းအနားအစီအစဉ်2နဲ့3အရဆရာတော်ဘုရားဓမ္မ၅ပါးသီလကိုခံယူဆောက်တည်ပြီးတရားတော်မြတ်အားနာယူရန်ဖြစ်ပါရယ်ဗျာ။တရားနာပိဋကများခင်ဗျာ။ဆရာတော်ဘုရားအားဩဃာသကတော်ချိုးဖြင့်ရှစ်ခိုးကတော်ကြပါစို့ခင်ဗျာ။ဩဃာသာဩဃာသာဩဃာသာကာယကံဝစီကံမနောကံသဗ္ဗဒေါသခတိတောအပြစ်တို့ကိုကြောက်ပါစေခြင်းအကျိုးမှာပထမဒုတိယတတိယတရေနှစ်ရေသုံးရေမြောက်တရားယတနာတရားယတနာဓမ္မယတနာယတနာတောဝါယောအလေးအလေးအမြတ်လက်ဆုံးမိုးရေရှိဖို့ပူဇော်ဘုရားမန်သောတော်ဝါရှင်ဗျာဘုရားအမြတ်ဆုံးဖြစ်သောယတနာတရားအမြတ်ဆုံးဖြစ်သောယတနာသံဃာအမြတ်ဆုံးဖြစ်သောယတနာများသုံးပါတို့အားတရားယူကျလက်အမိုးရေရှိခိုးပူဇော်ဘုရားမန်သောကရောကြတဲ့ကုသိုလ်ကံစေတနာတရားပညာဝိရိယတို့ကြောင့်
Anita Vida Yamankatin, Boa Dying, Boa Dying. Tell us, Nina, Kungi, Chiju, Tana, the Latamadi, Benya. Jimboya, the Anliban, Lidikana, Lodanga, the Anduku. Boa Macha, Bamia, Jugo, Ato, Nanya, the Pim. Maybe the Lula, Dam Drag, Kongo Chanda, Mandamia. Sana, she did, Dime Pippi, Stone Zone. Sanzan, Kandan, and Yakungi, Neighbor Chandangu. ยันไหนยอกไหนเมมอกปุญญาญาติคู่ชื่อจาบาสิเบียร์เบียร์เบียร์ตะดูลูกก็ตะ 5 อกตาริยามนะอกตาริยาอหังบันติอหังบันติติตระณีนะทหะติตระณีนะทหะอธิงะตมนะกะตังอธิงะตมนะกะตังอุโบทถะทีลังอุโบทถะทีลังธัมมังยาสามิธัมมังยาสามิอนุกหังกตวาอนุกหังกตวาทีลังเดฐาทีลังเดฐา อหังบันติอหังบันติติตระณีนะทหะติตระณีนะทหะอธิงะตมนะกะตังอธิงะตมนะกะตังอุโบทถะทีลังอุโบทถะทีลังธัมมังยาสามิธัมมังยาสามิอนุกหังกตวาอนุกหังกตวาทีลังเดฐาทีลังเดฐาเมบันติเมบันติตติยัมปิตติยัมปิอหังบันติ ติตระณีนะทหะติตระณีนะทหะอธิงะตมนะกะตังอธิงะตมนะกะตังอุโบทถะทีลังอุโบทถะทีลังธัมมังยาสามิธัมมังยาสามิอนุกหังกตวาอนุกหังกตวาทีลังเดฐาทีลังเดฐาเมบันติเมบันติยัมหังวรามิตังวะเดฐะ นะโมตัตตะภะคะวะโตอะระหะโตตัมมาสัมพุทธัสสะนะโมตัตตะภะคะวะโตอะระหะโตตัมมาสัมพุทธัสสะนะโมตัตตะภะคะวะโตอะระหะโตตัมมาสัมพุทธัสสะนะโมตัตตะภะคะวะโตอะระหะโตตัมมาสัมพุทธัสสะบุทธัง วิกาลโภสนาวิรัมณิไตขาวรันตมาติยามิวิกาลโภสนาวิรัมณิไตขาวรันตมาติยามิเนสสะเนสสะกีตะกีตะวาทิตะวาทิตะวิตุกะวิตุกะดัตตนะดัตตนะมาลากันดามาลากันดาวิเลปนะวิเลปนะธารณะธารณะมันดนะมันดนะวิพุทธนาธานา
ဝေရမိသိခာဗရန္တမာတိယာမိဝိဘုဒ္ဓနာသာမဝေရမိသိခာဗရန္တမာတိယာမိဩဇာတယနာမဟာတယနာဝေရမိသိခာဗရန္တမာတိယာမိဩဇာတယနာမဟာတယနာဝေရမိသိခာဗရန္တမာတိယာမိဣဒံမေပုံညာဣဒံမေပုံညာနိဗ္ဗာနတ္တာနိဗ္ဗာနတ္တာပစ္စယောပစ္စယောဟောတုဟောတုအရှင်မြတ်ဘုရားအရှင်မြတ်ဘုရားဘုရားတပည့်တော်ဤဘုရားတပည့်တော်ဤယနေ့ယခုယနေ့ယခုပြုလောရသောပြုလောရသောဝေယဝစ္စကုသောဝေယဝစ္စကုသောဘုလူတန်းရသောဘုလူတန်းရသောဒါနကုသောဒါနကုသောသတ္တိယသောသတ္တိယသောသီလကုသောသီလကုသောဘွားများရသောဘွားများရသောနာကုသောဘာဝနာကုသောအစုစုတိအစုစုတိနိဗ္ဗာန်ဤနိဗ္ဗာန်ဤရာဇောရာဇောရောင်ကြောင်ရောင်ကြောင်ကောင်းမြတ်သောကောင်းမြတ်သောအထောက်ပံ့သည်အထောက်ပံ့သည်စင်စစ်မတွေ့စင်စစ်မတွေ့ဖြစ်ပါစေတည်းဖြစ်ပါစေတည်းဣတရဏိနတဟအထင်ကတမဏကတံဥဝတ္ထာသီလံဓမ္မံသာဓုကံကတဝါအပမဒီနတံပါတိသာအာဘိဝရှိယ။ဟောတယ်မ။ဘုမလို့တာတရားပွဲပေါ့လေတရားဟောရမှာပေါ့။သာသနာတော်နဲ့2558ခုနဲ့ကိုဇာတက်ခွေ2395ခုနဲ့ဘုရုံတန်တာမြန်မာလူစုမူဥဒ္ဓိအတင်းကျလာစားတရက်2023ခုနှစ်ဆယ်နာပိုင်းခနေ့5ရက်နေ့နေ့လေရုရှားနိုင်ငံမော်စကိုမြို့လေကြောင်းဟုတ်လေကြောင်းတက်ကတူမှာပြန်ပါဗျလေကြောင်းတက်ကတူခံမှာဒီမြန်မာနိုင်ငံကနေပြီးတော့ပြည်သားတို့တင်လာနေကြတဲ့သားတွေ16ကျော်တက္ကသိုလ်16ခုမှာရှိနေတဲ့သားတွေမင်္ဂလာပရိသတ်ကတော့များတာပေါ့ခမ်းမလေးကတော့ဆန်းတလို့ပေါ့စုံနေပွဲမှာတရားဟောပြီးတာပေါ့ဒီတရားဟောပြီးတယ်ဆိုတဲ့အခါရဲ့ရှင်ဘုရားမြတ်ကြီးမိန့်တော်မူတဲ့တရားစကားကိုပြန်ပြောတာအထုထုတုတ်တံထုထုနိကေထုထုတုတ်တံထုထုနိကေဒီမှာပါနေထင်တာမာရဓမ္မပရမှာလည်းပါပါတယ်တန်ရုပ်မှာလည်းပါပါတယ်ရဟောတဲ့တရားတွေကဥထာဏဝတ္တောတတိမတောသုစီကံမတံနိတံမကာရီနောပညာတတ္တဓမ္မဇီဝိနောအပမတ္တတ္တယသောဘိဝတ္တိဆိုတာအဒီပါဠိစကားလေးဒီဘုရားဆုံးမလေးကိုတစ်ခုစီပြောပြခြင်းဥထာဏဝတ္တောတတိမတောသုစီကမ္မတံနိတံမကာရီနောပညာတတ္တဓမ္မဇီဝိနောအပမတ္တတ္တယသောဘိဝတ္တိယသောဘိဝတ္တိဆိုတာယသောအဘိဝတ္တိအာနပါဠိလိုဟောမှာလားမြန်မာလိုလားအင်္ဂလိပ်လိုလားရုရှားလိုလားမလို့မြန်မာလိုပါဆိုပါဠိမရွတ်တော့ဘူးဘယ်ကနေပါဠိမရွတ်လို့ချင်းဘုရားဟောတဲ့ဟာမဟုတ်ဘူးပြောခံတာဒီလိုတော့စိတ်ကနေပါဠိလည်းလုံးမရအောင်ဖြစ်မှာဆိုလားယသောအဘိဝတ္တိဆိုတာယသောဆိုတာယသလာဘောအလာဘောယသောအာယတောနိနပတနာဒုက္ခဒုက္ခတာရှိတယ်ယသောအချွေယံဘောအချွေရံဆိုကြတဲ့အချွေရံရတာဟာကိုယ်လည်းရှိအောင်ပါလာလာပါလေပေါ်တယ်အချွေရံပြိတ္တလည်းပေါ်တယ်ကောင်းတဲ့ကြော်စိုးလည်းပေါ်တယ်ချမ်းသာလည်းပေါ်တယ်အဆင်ပြေတဲ့လောကဓာတ်ကြီးတိုးဖို့အဆင်ပြေဖို့ဘုရားရှင်ကိုယ်တော်မြတ်ကြီးပြောတာဒီချက်ဒီဒီအချက်ဒီဥထာဏဝတော်ထကြွလုံးကဝိရိယရှိရဒီမောင်ဒီဖြစ်ပုံလေးပြောပြတာခေါင်းပါလေသတ္တုတွေပါလိထဲ့ရာဇတုကြည့်ရှင်ဘယင်ဗိမိတာရမင်းကြီးရှိဗိမိတာရမင်းကြီးသောတာပန်ဘုရာ
ဘုရားရှင်ဖြစ်တဲ့ယနေ့တိုင်းပြည်ကိုချုပ်မင်းလုပ်နေတယ်အဲ့ဒီကစင်မတိုက်ဘူးလားလို့ဝေးစရာရှိတဲ့သောတာပန်သောတာပန်ရှင်စင်မတိုက်တော့ဘူးလားဆိုတော့မတိုက်ခံမှာပေါ့သူများလာတိုက်ရင်ဘယ်လိုလုပ်မှာတော့နေစုံနေပြန်မှာတပုံထားနေဘာစလူပြည့်ရှင်ပြင်ပြင်မိတာလားမင်းတို့တော့ကစစ်တိုက်ပုံလေးရတယ်ဘာလို့လဲသူတို့သင်ပြီးတော့ဘုရားရှင် ဒီမှာတော့ဒါကနေပါလားဟုတ်ပါဘူးတော့တော့တော့ပါလားတရင်ကြပြီတရင်ကြပြီဘယ်မျိုးဘယ်ရွာဘယ်ဒေသနေစုံနေများမှာတိုင်းပြည်ကိုစုပူတောင်းရန်နေတိုင်းပြည်ကိုအနောက်ဆက်ပြီးနေပြီတိုင်းလူပြည်သားတွေကထွက်ပြေးခုနာရွှေဒီနာရွှေနေနေရပြီဆိုဘယ်မျိုးသားရမီးရဘယ်လိုခိုင်းတော့တော့ ไอ้ชีวิตเนี่ยเล็ดๆนี่สุไอ้กองเนี่ยกองตัวตัดเอาลงไปไข่มาแล้วตอดออกมาเลยเอ๊ะทุกข์ยอกนี่แหละใต้ตุปีตานี่อีอีชันๆนี่ไหนอ๋อตัวก็ส่องด้วยไหลปุ๊บล่ะแล้วก็เรียกอาชีพที่บุญจงจีนี่ผิดตัวเองหรือว่าตอดออกมาแล้วผิดเตยอ่ะเนี่ยอ้าทุบตอดออกมาแล้วผิดพอบักก็เลยอยากรู้ก็เลยจีอาชีพเนี่ยไม่รู้ตอดออกมาเสร็จได้ก็ไม่อยากหรอกครับพี่อ่ะ အဲ့ဒါကိုအလုပ်ထွက်အလုပ်တခါနဲ့တင်ပေးတာဟောတိုင်းသူကြီးသားတွေနေရထိုင်ရစားရသောက်ရပြင်မန်းနေထိုင်ရမပြင်မန်းအောင်အစင်မပြေပြေအောင်တွားပြီးဆောင်ရွက်ပြီးလို့အဲ့လိုပဲစီမံတာတနေ့ဝင်ပြီးတော့မင်းကြီးကနန်းရင်ပြင်မှာဒေသဝရင်ဖွင့်ပြီးတော့ကြည့်လိုက် လူငယ်လေးတယောက်သူတို့ခေတ်ကအော်ကြတာပေါ့လေတွေးကြတာပေါ့ကျွန်တော်ကိုအလုပ်ကလေးတွေအကင်လေးတွေခိုင်းရပါခင်ဗျာခင်ခွဲရမလားရေခတ်ရမလားမောင်းထောင်းရမလားဘာတွေတဲရပိုးရမလဲကျွန်တော်ကိုလုပ်အားကပြပြပြီးခိုင်းရပါခင်ဗျာဆိုပြီးတော့အလုပ်လိုက်တောင်းရင်း ကျွေးကြော်ပြီးလမ်းမှာမသွားတော်ရမထင်ခွဲစရာရှိရင်ဟဲ့မောင်လာဒီမှာထင်ခွဲတော့ထင်ခွဲပြီးတော့ရော့တပြားရော့နှစ်ပြားအဲ့လိုပြီးတယ်ဘုံလုံးကအလုပ်လျှောက်တဲ့သူကအဲ့လိုလျှောက်တာခုခေတ်ကျတော့စာရွက်တွေတစ်ချက်ကြီးထပ်ပြီးတော့လိုက်လျှောက်တာအလုံးမရှိလို့အလုပ်လိုက်တောင်းပြီးတော့တစ်မျိုးလုံးကိုလှည့်ပြီးတော့သွားနေတဲ့လူငယ်လေးရဲ့ပန်းချာ အတန်ကြာတော့ဘိမိတာရာမင်းကြီးကလမ်းကိုကြည့်တာဘာလို့လမ်းကြည့်တာလဲဆိုတော့ဘိမိတာရာမင်းကြီးမှာတွုံယုံလူတွေမတက်ချောင်းနဲ့ပညာတခုတက်ဘာပညာတက်တယ်ဆိုတော့ဒီအတန်ကြာလိုက်တာလေဒီအတန်ရှင်ဟာဘယ်လိုပုဂ္ဂိုလ်စားသိအပြန်လဲလာပြီးတော့ဘေးမှာသူ့ဟောမိန်းမရှိတာပေါ့မောင်မမိတ်တန်ရှိတယ် เฮ้ยเมเจเดียวตัวซะดีตังเงินออเรอตันเนี่ยมาดาตะทีอตันบาเลยตะทีเป็นน่ะตะทีผิดไปแล้วตุนยาเองอลุลุซาเลยลูกก็ตะบยายายาณปยายายาเนี่ยจุ้ยจ่อเนี่ยไล่ส่งซ้ําซาวันไล่ส่งซ้ําไอ้เนี่ยนี่จ้ะတော့เปียงล่ะอะเมยีเซียนตาบายูส่งญูพยาจุ้ยจ่อมา อ๋อไอ้เราจุ๊ดจ่อสิครับสิครับนี่จุ๊ดจ่อมาเตรีอสุกลีเนี่ยไอ้หลุนี่ล่ะบาไอ้หลุนี่ล่ะเตรีเซียนน่ะบาน้องนี่ตะคาเปลี่ยนพี่รอดีลุงเนี่ยอ่ะจุ้ยจ่อเปลี่ยนเนาะบะมิตรนาเมียจ้าเปลี่ยนเนาะบะมิตรนาเมียจ้าเราไม่รู้ดีอตันเนี่ยตะทีตันบาเลยตะทีตันอตันเนี่ยหาโลไม่อยาก ပတ်စံရှိတဲ့သူနဲ့မရှိတဲ့သူနဲ့အပန်းပြောတဲ့အပန်းကြီးတူလားအရရန်ဖြီးတာတိနေမတိပါနဲ့ကဲလာဆန်းရဲ့နဲ့နာကုံကလေးရဲ့နဲ့အပန်းတူလားကြောင်းလားအေးအဲ့ဒါတော့လက်တွေ့လေဟုတ်တယ်မလားလာပါဗျာထုတ်လာပါထုတ်လာပါထုတ်လာဆန်းရဲ့ကလည်းပေါ်သေးတယ်မလားပတ်စံရဲ့ရထဲရှိတော့အပန်းတစ်မျိုးလေး
เอ๊ะจุลาเอ๊ะตัวมาหิบ่ลาซันเยกะละกงกานี้จะละเฮ้ตัวมาล่ะเอ๊ะตัวมาขณะซองอะตันเนี่ยมาบัวบะละปะสันชีก็ไม่ชีกูตีเลยเอ๊ะน้องอัศเบียนเนาะพ่อๆไอ้อัตถปัญญานี่ตื่นไม่มาแม้สาเรปังเรลาเรอะตันอะตันน้าถ่องไล่กันเนี่ยดิรู้ปะสันชีได้ไม่ชีกูดิรู้ปัญญาตัดได้ไม่ตัดกูดิรู้ปัญญาชีได้ไม่ชีกูตีตาเลย แล้วสุดท้ายเราสุดที่ดาราบอกไอ้ล้นเนี่ยมันล้นมุสาไปแล้วอะไรตีเลยอันนั้นน่าท้องอ่ะเนี่ยโอ้มาเจ็บไหมเนี่ยมาเจ็บมือสั่นตีไอ้ยิ่งเนี่ยก็ตีมาเลยลุลุลละละยีเนี่ยตัวจ้าเราโอ้มาเจ็บไหมรู้เลยแล้วเนี่ยมันลุลละยีเนี่ยตัวตีนะมันลุลละยีเนี่ยตัว อันนี้บีลามเยอะเลยชิมิ่งก็ไม่เข้าบูไม่เข้าบูแต่ถ้าที่ตาหาได้ถ้าที่ตาเป็นเดือนสองวันนี่เราไม่เข้าหลอกบูโซบิโรแล้วเราบีโอมาเนี่ยเราไม่เนี่ยเนี่ยตัวสงสารสงสารเราลูกเวทีแต่เนี่ยอันนั้นมาชิมิ่งมีบีอาร์เนี่ยก็เดือนนี้เดือนนี้เดือนปีนี้เราเลยยงมาเลยเล็กขึ้นมาแต่จะเรา ส่งสารไม่ยากสิสูบิโรส่งสารนะตัวเราส่งสารสุดตัวมีสวยบีขอดว่าละตัวมีเสด็จสักครั้งเสด็จเสียบบอกว่าสารีอากงลงน้องวันนั้นสารีก็เลี้ยบิตุเสียมาตามมีอย่างสองบิโรตัวสองสารไอ้ไอ้มาตัวเดียร์หัวเดียบุไปเอาเงินมีมาเลยสูงมาลาเดียร์อ่ะไอ้ที่ดูเนี่ยอภิญทวด ตามีเนี่ยก็เทนี่ที่มองมาไม่ดังอ่ะที่มีเรื่องเองอ่ะมีนี่อ่ะแต่ปัญญาหูยงเลยลีอีกอันมุ่งเฉพาะด้านที่ชิมินี่พูดอะไรพี่ก็พี่อ่ะไม่สนแต่ยานี่เดียร์ยาสิโซบีเดียร์มุ่งเฉพาะเบี้ยมาตัวกันแต่โซเอเนต้าตัวเบี้ยทัวเอมันเนี่ยโมเลนจาระอู้มีนาเตเตยีเนี่ยบ้านเนี่ยอู้ชีเด็กคนกลิ่นเนี่ยชีเด็กยีเนี่ยติชาบิวพีเอ็มบีกันนี่เราหน้าพี่อ่ะสิงห์เว้ยคีบันเรามาตัวอ่ะดีมุ่งส่ง แต่ยังนี่ไรนั่นยังนี่ไรนอกจากเราต้องเรียกเบสิดีเลยเอร่าชิมิโอยกมาตัวตัวอยู่แต่ตัวมีเงินเนี่ยเอร่าอีหลงจ้าตัวอยู่ไอ้ที่อีหลงจ้าตัวเรามาไอ้ที่มีเงินเนี่ยชิมิยิ่งสูบเยอะละแต่ที่มีนี่เลยแต่จะนั่งรถส่งนั่นเนี่ยมาทักกูพี่กองตุลุนี่เรียนแล้วมา โบราณตะเพียนเจ็บบาปไปบาสรอไม่เป็นโบราณตะเพียนเจ็บบาปเจ็บบาปละองค์ป้าองค์เปลี่ยนบุอะไรโอ้โหสังกันเลยไม่ใช่โบราณตะเพียนเนี่ยส่วนช่วยบุมวยบุอะไรไม่ใช่ไอ้ที่ตัวมีเงี้ยตุ้งสนิมไม่อยากเชื่อแม่ดูฮะปูซาร์รอไอ้ที่มาลูกปูจูซาร์เนี่ยส่วนเรื่องไม่อยาก ไม่เอาเราพาลูกน้องสาวมีอุทาเรียนมากรีดีเสียชีช่วยดีงานกรีดีเสียชีพี่ผมก็ดูรู้อยู่หายอ่ะพี่ตัวละไอ้ที่อยู่มาดูรู้อเมริกาตัดที่กรีดีเสียชีนะเพราะเลยโยงานรู้อยู่เย็นนานาพี่ตัวนี่มาเดียตายพี่ข้าสุบีพี่ใครเนี่ยพี่จะได้อยู่ในนั้นเลยได้อยู่ในภาษีมาตรงชาวเน็ตคนนี้อยู่แบบท่า พี่คนนี้มาช่วยเรื่องเรียนเราดีมากเยี่ยมขนาดตายตาพี่สุดแล้วนั่นเองก็แต่ในเรื่องที่พี่ไปแล้วคุณแต่ในเสียงโจมะตัวพี่อยู่อับยังอย่างเราตัวพี่อยู่อับยังอย่างเราตัวพี่ว่าลงอับเบี้ยตัวพี่ว่ามันดีจ้าเราดีโยกันพิจารณาไอ้ที่มาดีช่วยอู้กระดิ่งเสียช่วยดีช่วยดีงานเรื่องชีพเราไอ้ที่มาช่วยเรื่องงานเรื่องชีพเราตัวอัลลุตันไลค์บิดอสินเสียเนี่ยแต่ยังงานเราเลิกซะละ สิ่งเท่มากตู้มาก็ได้ดีใจชีวิตสักสิ่งก็ใช่ไอ้เจ้าอัตตานะเนี่ยมาเลยบ่มาเลยแบบนี้ผมนะจ้าแบบนี้ตาแบบนี้มาตีเราไอ้น้องส่งไอ้ที่เชียงรายนี่ไปเราไม่มาปูซาร์น้องอาจิลูถึงอะไรอะไรจะทุกข์เราไปเลยไปเรามาอะไรตามีก็เจ้าสินะสุดโอ้โหซาลีบารีนั่นเราโอ้โหซาลีดีวี ยูวอกเราดีดีงาบยาวเชียงมีบีนอกจากนี้เราจะขับเวลุบยาเราจะดีงาเราจะยาวองปูซาบยา
Now the land of boy look at dinner of Yaya on Puzavia. Now, I mean, look at my E. Did I not hear the town Luroma? Did I not Lumadi to Medina and another mule of a visa like who? I don't know, I'm only a squiddy in it. You are cannot hear me. And then, at a gong gong when at a dong army, any jama in a few women so dog. Any young in the Tamil Yaka, Pian Warifa. You have Yana Munano Piana, what do you have Yana? You have Yanuma, the year she did the lap, Paranloan. Panda of your vehicle, God owns a name and called up Vivita Raminishi. Called out of more pussies or more poor. She may need to it or she may need it. We not do it, huh? Team Mibia, I'm Yan Buddha Lulu. Mibia, we are the middle of it, huh? I'm a man to Alamo. Anybody beginning among holiday, but do dinner is of the dinner pitch up here. Dinner is the way I'm sweating a little, yeah, chill it hard, I'm not dinner. Every time I did, do I mean? Do my best and she that sweet dinner she that. ลาสงเดิมมันติดอ่ะวุฒิจองน่ะเอ้าอ่ะตารู้สวยไอ้ลูกกระดิ้งเสียชีวิตตรงนี้สิมันตะยังงานเดอุ้มล่ะฮะอ่ะบ่มีบาลุจะมาแล้วอืมอเชยเนี่ยมุติพี่แล้วเปล่าลูกอ่ะอมหาดีเนี่ยลูกผมมันก็เสยแห่โหดเสยป่วยโหดเนี่ยยา สิ่งใดก็ไม่แต่เป็นลูกถ้าเอริชูเนี่ยเราท่องตรงไปเราเปลี่ยวไม่ป้าไม่ซ้ำไม่ต้องไม่สูญเพราะยังทำไม่ได้มาพี่อันนี้ลีซังกูเลยไม่ยากนะอุมาชีบีไม่ต้องการเรียนไม่ชีบีอย่างสองอ่ะเอาละอุมาชีบีไม่ชีบีอย่างสองปีนี้ชีสุดาเว้ย ลูกโยมอ่ะตะทีสุดาป่วยตะทีสุดาชีเลียเนี่ยไม่ชีอย่างสองนายอ่ะพี่ปัญญาชีสุดาติเลียเนี่ยไม่ชีอย่างสองนายอ่ะดิตารู้ว่าชีไม่ชีอย่างสองนายล่ะชีได้ได้ตรงมาล่ะตะทีไม่ใช่ไหนกูบ่ล่ะตารู้ว่าติเลียเนี่ยไม่ติดอย่างสองนายน่ะล่ะติไม่เปียวไปไม่ได้ไหนน่ะ โยกว่าเจตนาเสียงโยอะไรจะมาชีเลียนเนี่ยไม่ใช่องค์นิรันดร์มาตะทีเพี้ยนมาตะทีติเลียนเนี่ยไม่ใช่องค์นิรันดร์มาไม่ใช่ตะลุนนิรันดร์มาเพียงอาชีพเพี้ยนมาแต่ตะลุนมาถ้าชีเลียนชีหันพิจารุสิกงนาเวพัดดิน ตีเรหาโกมาตีหันมาพยาเวเนตีเรหันชอบเบียวลูรอมายงนาเวอัดดิเมโอ้อรุณีมาลุจะเป็นเย็นว่ามีบาปพิลูเลยเจ้าล่ะบาริยาเจ้าล่ะบาริยาเจ้าล่ะรัศดูตะทีรัศดูพิชิมเป็นมีบัญญัติอะไรมีเนี่ย ไอ้ชีวิตเนี่ยกูอยู่ค่ายพี่น้องมาตะทีกวยไปดูไปตาไปดูไปตะมีเนี่ยบีซ่าไอ้เราพยัญชนะเราเนี่ยยึดทำเอาอย่างเราพยัญชนะเราเนี่ยยึดที่เนี่ยพอเปล่าตารุมาถ้าว่าตีเห็นมันตีสองอย่างสองนัยยะเลยสี่เห็นไม่ใช่หรอสองนัยยะเลยกูสี่กับกูหาไปกูตีละกูหาไปเข้าไหม โอ้ชีวิตเนี่ยไม่ใช่ของสองนารกูรู้เรื่องมังกรเลยตั้งเงี้ยนี่นะนั่นเราชีได้มาบ้างชีวุตุสิจารกว่าอยู่แล้วกูสิจารไม่ชีวุเอลุญญาลุรบให้ก้าวมาอุทานาวดดอตติมาดอตุสิกามาตานิตนามะกาบิโนเตียนจัดตาจะมาสิวิโนอัปปมาตาตาจะต้องมีวดดิอุทานาวดดอแต่เกี่ยจีว่าจีเนี่ยตัวหลงละวุริยะชูซา ตติมาโดตติสิยะตุสิกัมมัตตะนิตัมมะกาลีโนตุสิกัมมัตตะสัญเจเรอลุกุโลวะนิตัมมะกาลีโน
စင်းစင်းစားစားချင်းချင်းချင်းလောက်ပါသင်ရတတ်တာဓမ္မစီဝိနောစောင့်စည်းမှုလည်းရှိရတယ်အတ္တမွေးဝမ်းကြောင်းနဲ့တရားသဖြင့်ရှိရတယ်အပမတ္တတာရတော်ပြီးဝတ္တတိမမိတ်မလျော်လည်းနေရဒါရီယပါဠိစကားမို့လို့အဓိပ္ပာယ်မသိလို့သာကိုယ်ကပို့ပေါ်တန်တန်တွေ့တာညမလူပြောပြီးတော့ကိုယ်ဘဝနဲ့ကိုယ်ပြန်ပြန်ကြိုက်ကြည့်ရ တကယ်ကြီးဝတဲ့လူမှန်သမျှပြင်းတဲ့သူတရားမှမကြီးဝပြင်းတဲ့သူတရားမှမကြီးဝဒါလို့ပြင်းဘူးလားပြင်းပါရဲ့အော်ဟုတ်ပါပြင်းတာနဲ့ကြိုးစားတာနဲ့ဘယ်ဟာပြင်းမလားကြိုးစားတာပါပြင်းတာနဲ့ကြိုးစားတာနဲ့ဘယ်ဟာပြင်းမလားကြိုးစားတာပါပြင်းတာနဲ့ကြိုးစားတာနဲ့ဘယ်ဟာပြင်းမလားကြိုးစားတာပါ ကျိုးစားတဲ့သူနဲ့ပြင်းတဲ့သူနဲ့တဏ္ဍာန်ကိုတစ်နှစ်ထဲနဲ့ဘယ်သူကအောင်ကျိုးစားရတယ်ပေါ့ပြင်းတဲ့သူကတစ်နှစ်နဲ့အောင်လားအောင်ပါဘူးနှစ်နှစ်အောင်ပါဘူးသုံးနှစ်အောင်ပါဘူးလေးနှစ်အောင်ပါဘူးဘယ်သူကဘုံပြင်းမလဲပြင်းတယ်ဘုမကျင်းတဲ့သူကဘုံပြင်းမလဲထင်တာကကျိုးစားရင်ပြင်းမ်းမယ်ထင်တာ ပြင်းတတ်တာမယ်ထင်တာငယ်ကလေးကဖုံးမကိုယ်တိုင်ပြင်းကြည့်မှာပြင်းရလို့ပြင်တာကိုပြင်းကြည့်တာဒါမှပြန်ဟောလို့ပြောလို့ရမှာပေါ့ပြင်းကြည့်တော့လေအဲ့လိုကိုပြင်းနေတာကိုသူများသိမှဆိုလို့ပုံရတာကတမျိုးတခါလေအဖေသိမှအမေသိမှဆိုလို့လေစောင်းကြီးခေါင်းမူးချုံပြီးတော့လေမကောင်းကျင်အောင်ဆောင်ရတာကတမျိုးတကယ်စမ်းသပ်ကြည့်ပြင်းရတာဒါပဲမှန်တာ ဟုတ်လားအေးဒါတို့တွေ့ရတာစိတ်ထဲလည်းဝန်တာလေမြင်ရတွေ့ရလို့အခုလိုမြင်ရတွေ့ရလို့ဝန်တာလေအပြင်အိုးရှိကလေးကပြဇာဟုလာရမယ်ဆိုလေစိတ်ထဲကလာခြင်းစိတ်ရှိတာဒါတို့လည်းတွေ့ချင်တာဘုံမဒီရဲ့ထဲမှာဟောနေကြတရားစကားရှိတယ်ပြောနေကြတရားစကားရှိ ကိုကိုကိုဟောကျင်နေပေါ်လို့ရတာရပါဘူးဗျာ။ဒါကကြည့်ကုန်ပြီ။တံမွေကွင့်ပြရမလား။ဘုံမဒီရဲ့တက်မှာတက်ကတော်တွေမှာလိုက်လိုက်တရားဟောတယ်။အမေးချိန်လောက်တာများတယ်။မင်းတို့ဘာမင်းတော်ဆိုလဲ။ရှင်ပြားတယ်ဒီလိုလူတိုင်းဒီလိုဖြစ်နေဘယ်လိုကြောင့်လုံးသိတာလဲကဲ။ ဘုံကြီးရဟန္တာငါဆိုတာညာလို့လည်းမရဘူး။တိတာဘောကွာလို့ပြောတော့အဲ့လိုကိုယ်ကအာမရသိပြောတယ်ပေါ့။ကိုကမပြောချင်လို့မှအတန်းကိုကတိတာဘောကွာ။ပြောတာတော့ပြောလို့ရပါလေကွယ်လို့လူတိုင်းကြည့်ဒီလိုဖြစ်တာဘယ်လိုကြောင့်လို့ဆိုပြောရမလားဆိုပြောပါပြောပြ။ရိုးရိုးပြောရမလားလက်ညှိုးထိုးပြောရမလား။ရိုးရိုးပြောရမလားနာမည်ထုတ်ပြောရမလား။နာမည်ထုတ်ပြောတယ်ဒါမှမဟုတ်လက်ညှိုးထိုးပြောတယ်။ အဲ့ဒါနဲ့ဘုံကလက်ညှိုးထိုးပြောလိုက်ပါလေ။တိုင်းပြည်ဒီလိုဖြစ်နေတာဥစ္စေတင်တာကြောင့်။ငါဓာတ်ထက်ကြိုးစားရင်ငါတိုင်းပြည်ဓာတ်ထက်ပိုတိုးတက်။ငါဓာတ်ထက်ပိုပြီးတော့အသိပညာတွေအသက်ပညာတွေရှိရင်ငါတိုင်းပြည်ဓာတ်ထက်ပိုပြီးတော့တိုးတက်။ဘုံမုံလို့သူများလက်ညှိုးထိုးတာဝါသနာမပါဘူး။ကိုယ်ကိုယ်ပဲလက်ညှိုးထိုးတယ်။ အာဒုနိုင်ငံကကိုကိုကိုလက်ညှိုးထိုးတဲ့လူရှိဘူးသူများကြီးပဲလက်ညှိုးထိုးတယ်လို့အဲ့လိုမပြောတတ်ဘူးမပြောပြီးသွားဘုံမုံတို့အမြဲတမ်းအမေအဖေမိကောင်းဖာကောင်းဆရာသမားကောင်းနေနေခဲ့ရတော့တိုင်းပြည်ဒီလိုဖြစ်နေတာငါကြောင့်တိုင်းပြည်ညံ့နေဆိုရင်ငါညံ့နေသေးလို့ညံ့တာတိုင်းပြည်ကောင်းလာတယ်ဆိုရင်ငါကောင်းလို့ကောင်းလာတာတိုင်းပြည်မတော်သေးဘူးဆိုရင်ငါမတော်သေးလို့ ကိုကိုကိုပဲလက်ညှိုးထိုးတယ်ကိုလည်းစွမ်းနိုင်သမျှမနာမနေအာမနေပဲနဲ့ဒါတော့စကားလုံးကြီးကြီးကျယ်ကျယ်ပြောတာပေါ့အားရချင်းကြီးရှိသေးတာကိုလည်းတတ်နိုင်သမျှကြိုးစားတာပဲဒါပေမဲ့ကိုကိုအားမရဘူးကိုညံ့လို့တိုင်းပြည်ညံ့နေတာကိုမကောင်းသေးလို့တိုင်းပြည်မကောင်းတာကိုမတော်သေးလို့တိုင်းပြည်မတော်သေးတာလို့ကိုကိုကိုပဲလက်ညှိုးထိုးတယ် ဘုသူ့မှာလည်းညှိုးမထိုးပြောပြလိုက်တယ်မိတဲ့သားတို့မိတဲ့သမီးတို့
ေးတာကိုတိုက်ပြီးကောင်းစီကျွန်တော်အဖြေရှာပြောတာလက်ညှိုးထိုးတာမဟုတ်ပါဘူး19နှစ်ကနေပြီးတော့18နှစ်ထားပါ16နှစ်ကနေအသက်20ဘုံနဲ့ညာမှာတန်း60ဆို19နှစ်ကနေအသက်20အစိတ်ကြီးတာတန်း20ရှိတယ်ထားလူငယ်လူငယ်ဒီဘယ်လောက်ရှိမလဲ30ပါလူငယ်တွေ30ရှိတယ်ဆိုလူငယ်သဘာဝမနဲ့ပြင်းရောဆွဲပြီးတဏှာကြီးနောက်ကြအိယာထားတဏှာကြီးနောက်ကြပြီးအိယာထားလူငယ်သဘာဝညချက်တင်ဝင်လို့တဏှာကြီးပို့အဲတဏှာကြီးပို့ပြီးတော့အချိန်ဖြုံးလူငယ်တယောက်တယောက်မှာဗဒနာကြီးဖြုံးသွားနှစ်နာရီဖြုံးသွားတယ်နှစ်နာရီဖြုံးသွားလူနိုင်ငံမှာ30လောက်ရှိတဲ့လူငယ်တွေဟာဒါတော့အလုံးလုံးနေသေးတဲ့အထားတော့အဖို့အချင်းကိုဘယ်လောက်ဖြုံးလဲနှစ်နာရီဖြုံးတာကို30နဲ့မြောက်ရင်နာရီပေါင်း30ကုန်ပြီတခြားနိုင်ငံတွေဘုံဘုံလို့ကြောင်းနေရှိပါတယ်ဩစတြေးလျမှာတော့ဟိုကိုရီးယားမှာရောဩစတြေးလျကိုအဓိကထားပြောရင်လူငယ်တယောက်အလုံးလုံးနေအနည်းဆုံး10ဒေါ်လာရတယ်တနားဒီတနာကြီးပြင်းရောဆွဲတနာကြီးပြင်းတနာကြီးပြင်းလိုက်တာဟာတို့နိုင်ငံမှာပြင်းတဲ့သူတွေများရှိတယ်ယင်တနေ့ကိုတယောက်ကို2နာရီ30ဆိုတော့နာရီပေါင်း30 10ဒေါ်လာနဲ့ပြောတော့ဒေါ်လာပေါင်း3400ဝင်ဝင်မဟုတ်သေးဘူးဝင်ဝင်မဟုတ်သေးဘူးထွက်ဝင်လည်းမဟုတ်ဘူးဖြုံးပစ်တဲ့ငွေကျုပ်ပြတဲ့ငွေကြီးကိုဟိုတနာကြီးပြင်းရောဆွဲတာဘာဖြစ်တော့လို့တွေ့တဲ့သူတွေဘာမှမဖြစ်ပါဘူးလို့မတွေ့တဲ့သူတွေဘာလို့နှမျောစီတာကောင်းဘာလို့ဘာပဲပဲဒီမှာကြောင်းတာတက်နေအချိန်နဲ့အမြပါလေအလုံးလုံးနေတာဖြုံးတဲ့အချိန်မရှိဘူးဆိုရင်တရက်ကိုတန်းလေးရနော်ဘာလို့နှမျောဖို့ကောင်းတော့ဘုံတက္ကသိုလ်ကျောင်းသူကျောင်းသားတွေလိုက်ခေါ်ပြီးပါတယ်တကယ်လေးသနာစရာကောင်းပါတယ်ဘုံဘုံနိုင်ငံကျောင်းသူကျောင်းသားဘုံဘုံအဲ့လိုပြောပြီးတော့မှပြင်းကျင်စိတ်ကိုမရှိတော့ပါဘူးဆိုတဲ့လူတွေဖုံးဆက်တာတွေများပြောပြီးမဲ့လူတွေမရှိဘူးတချို့သူဖုံးနဲ့ဆက်တဲ့သားတွေရောသမီးတွေရောဒီရွယ်တွေဘုံဘုံရဲ့တဲ့အရင်တုန်းကတိုက်ပြီးတလို့ဖြစ်နေတာသူများကြောင့်လည်းလက်ရိုးထိုးနေတာအခုဘုံဘုံပြောမှသိပြီတဲ့သားတို့ကြောင့်ဖြစ်နေတာဘူးတဲ့သမီးတို့ကြောင့်ဖြစ်နေတာဘူးတဲ့တိုင်းပြည်ဒီလိုဖြစ်နေတာသားကြောင့်အရင်တော့မသိဘူးခုသိပြီတဲ့သမီးကြောင့်ဆိုတာအရင်တော့မသိဘူးခုသိပြီတဲ့တနေ့ကို2နာရီမကပ်ပါဘူးတဲ့တပည့်တော်တို့3-5နာရီအချိန်ဖြုံးနေတာလည်းအများကြီးပါတယ်တွေ့ကြည့်တရက်ကိုတန်း400နော်ဘလို့နှမျောဖို့ကောင်းတယ်အာရှေပြအဲ့လိုတန်းလေးရည်ဖြုံးနေတာသူတို့ကအဖြစ်တင်တာလားမဟုတ်ဘူးဘုံဘုံတို့အစိုးကြီးကလေးကဘုံဘုံတို့ဟောပြီးပြောပြီးနိုင်နေဘုံဘုံတို့အနေနဲ့ဟောရပြောရမှာမဟုတ်မပြောခဲ့လို့သူတို့တွေဖြုံးနေတာကိုယ့်အဖြစ်ပဲကိုမြင်ပါလေကိုယ်သာစိုးစိုးစီးစီးကဟောပြီးပြောပြီးဒီကလေးတွေတွေ့ကြည့်ဘယ်လိုလုပ်မှာမဟုတ်တော့ဟုတ်ကလေးကအဲ့လိုတရားနာရင်လည်းအဲ့လိုငြိမ်မသွားကြနဲ့ဘာဖြစ်လို့လဲဘယ်လိုဖြစ်လို့ငြိမ်သွားကြတာစိတ်ဝင်စားတာဘာပုံပြင်းမှမပါဘဲနဲ့ဘာစိတ်ဝင်စားတာမလားဘုံမရတဲ့လက်ခံလားမှန်ပါပါဗျာကျိုးစားရတယ်ပြင်းတာလည်းဘယ်ဟာပြင်းမှန်းလဲပြင်းပါပါဗျာမခုမှာဩဌာနဝတ္တောတတိမတ္တောသူစီကမ္မတ္တနိဒ္ဓမ္မကာရိနောဩဌာနဝတ္တောထပ်တော့လုံးလုံးဝိရိယရှိရတယ်ပြီဒါဆိုပြောစရာတော့ပြင်းတော့မယ်ဆိုရင်ငါအကြောင်းပြုပြီးတော့ငါတို့နိုင်ငံမှာတနေ့တနေ့တန်း400ပါလားဆယ်ရက်ဆိုရင်တန်း400ပါတနာဆိုရင်တန်း3000ဘလို့ကျုပ်စီရကောင်းလို့ကျုပ်စီရကောင်းလို့ဒီတယောက်တယောက်တနာကြီးပြင်းတာတယောက်တယောက်တရက်ကို2နာရီပြင်းတာမနေ့တနာကြီးညတနာကြီးပြင်းတာ ਨੇ တနာကိုဒေါ်လာ3000
ต้องน่ะต้องน่ะมาชုံးนี่มาชုံးนี่ล่ะชုံးน่ะดังนั้นเราเรียนยุทธวิธีเปียวดาหมดตะมี้เราเรียนยุทธวิธีเปียวดาหมดซ้อๆเกลียะพ่อมึงโหลเปียวออกมากูก็งาตลอดเนี่ยน่ะซ้อๆก็บาลุดีลุยไม่พอดาเลยซ้อๆก็บาลุดีโหลมาเปียวย่าล่ะดิตะจีนั้นตะหล่าหล่าต้องต้องน่ะท่องซุโล တနည်းတွေ့ချင်တာတနည်းတွေ့ချင်တာတနည်းတွေ့ချင်တာဆိုရင်ဒါတော့တနာကြီးပြင်းလိုက်တော့ဘယ်တော့ရတာရှိဘာမလဲမပါဘူးလေဟုတ်တယ်မလားတခါလေတနာကြီးဟိုဘက်ဒီဘက်လှည့်တာနဲ့ကုန်တော့ဒါပေမဲ့တိုက်ပြီးတော့ကျတော့အများကြီးရှုံးသွားတယ်အများကြီးရှုံးသွားတယ်ကြိုးစားကြပါလို့ဘုံဘယ်တော့မှမပြော လို့ဆိုတော့သူ့အတူစိတ်ပါမှကြိုးစားမှစိတ်မပိုင်မကြိုးစားဘူးစိတ်မပိုင်တဲ့လူကသွားကြိုးစားစမ်းကြိုးစားစမ်းလို့ပြောကိုတော်မုံပဲတယ်ဘုံဘုံဘုရောမတူ냐ကိုလုတ်ခိမလုံနဲ့ခိလုံပြောညာတော်သားတွေနဲ့စကားပြောနေဘုံဘုံဘသူ့ကိုဘယ်လိုလုတ်ပြောလဲဘုံဘုံဘသူ့ကိုဘယ်လိုပြောပြောဟေးမကအချင်းတဲ့သူကိုကအောင်သွားပြောလို့ဟာမရဘူးလက်အတေမအကခံလို့လည်းရတာမှမဟုတ်လား ဟုတ်တယ်မလားမကကြည့်တဲ့သူကိုကခိုင်းလို့ရမလားရပါဘူးဘုံဘုံဘယ်တော့မှအတင်းမကခိုင်းဘယ်တော့မှအတင်းမကခိုင်းဘယ်တစ်ခုလို့ရှိတယ်ဘုံဘုံအဲ့လိုတရားဘာလို့လိုက်ခေါ်နေတော့အဲ့လိုဆိုရင်ကတော့မကခိုင်းဘူးဒါပေမဲ့ဆိုင်နေသူတို့ကြိုက်တဲ့ဆိုင်နေတော့တော်ပြီလက်ဝဲထိုးစီခြင်းထိုးလို့မပြောဘူးဘီမိုတီဘူတီဆိုချအောင် ဟုတ်လားဆိုင်းနာလေးပြလိုက်ရင်မကအဘူးလားကာပါပါအခုလဲတဲ့အခုပြောပြတာဘာသာလေးပြလိုက်တာမှန်ပါဗျာကျိုးစားခိုင်းလားမှန်ပါဗျာဟောအားလေးပြလိုက်တာဆိုင်းနာပြလိုက်ပါဗျာဘယ်သူကမလဲကိုကြီးကျော်ကြီးမျိုးမျိုးဆိုနောက်လုံးလေးချပြလိုက်ပြီလေအဲ့လိုမိသားတွေကအဲ့လိုအတန်လေးပြလိုက်ဖို့ เสียงธรรมะเนี่ยไอ้หลออตันนี้ปี้ไล่ผู้เว้ยตีไว้นั่นนี่ไส้ลงตันนี่อโตตันนี้ปี้ไล่ตัวดูบาดิเลยไอ้กูตนายผู้ไอ้เจ้ามล่ะไม่รู้ไม่รู้ไม่ยุ่งน่ะတော့ไม่ยุ่งပြောจังเลยอุตตันน่ะว่าตติมดอเด้ตะเกจี้บ่จีนเนี่ยตัวหลงละวริยะชื่ออ่ะ လုံးလာဝရိယရှိအောင်ဘယ်သူကထထနဲ့ပြောမလဲတတိမတော်တတိရှိရတယ်တတိဆိုတာဘာကိုယ်ကိုတတိပေးတာကိုတတိလို့ခေါ်တယ်ကိုယ်ကိုတတိပေးတာကိုတတိလို့ခေါ်တယ်အေးကွယ်ဘုံဘုံသစ္စာဆိုဆိုဆိုလို့ရတာလေအများကြီးဒါတို့ကနာယူပါလေရှိလားရှိပါပါဘုရားလို့သက်တွေပါလေရှိလားရှိပါပါဘုရား ပြက်နေလားပြက်ပါဘူးနှုတ်သက်တွေပါလေချဘူးလားချပါပါဘူးအဲဘယ်ချိန်ထပ်မဆိုနှုတ်သက်တွေချကလုကလုကလုနှုတ်သက်ကရူးရူးဆိုမြင်လိုက်မနဲ့အစိုးရကိုလည်းမထခြင်းနှုတ်သက်ကလည်းနှုတ်ဘာမှယံမဖြစ်နိုင်တော့ဘာလို့လဲဖြစ်နေဟောအဲ့လိုလားဘုံဘုံတို့တတိကောင်းမကောင်းတော့မပြောလို့ပါဘူးဘုံဘုံတို့ဘဝမှာနှုတ်သက်တစ်ခါမှမချလေ นู้นแต่คําไม่ชาเลยคุณน่ะขันเนี่ยมาอตาลีถ่ายอยู่แล้วเหงื่อเม็ดสีนี่ไม่เส้นไหนก็เปล่าถ่ายไปแล้วเส้นไหนงาไม่เนี่ยหลุมมาตัวตัวเนี่ยลงป่วยไปตัวตัวจี้ล่ะนู้นแต่หลุอแท้มาตะดิโซเลยนู้นแต่ชื่ออ่ะไอ้นี่ตะดิอ่ะไขมันลุบตาไอ้นี่ตะดิมันไขลุบก็ไม่รู้อภิไขแล้วไม่รู้กูอเมไขแล้วไม่รู้กูนู้นแต่ไขเนี่ย မလို့ခုတနက်ကြီးတင်ခိုင်းတယ်မလို့ခုတကယ်အလုပ်လုပ်ဖို့ဥဋ္ဌာဏဝရိယရှိဖို့ဟာအဲ့ဒီတတိယအရေးကြီးတာတတိဆိုတော့ကိုယ်ဘာလုပ်လဲတတိပေးနေတာအဲ့ဒါကိုတတိမတော်လို့ခေါ်ဘူးကြီးပွားခြင်းနဲ့တတိပေးတာချမ်းသာခြင်းနဲ့တတိပေးတာပညာတတ်ခြင်းနဲ့တတိပေးတာအလုပ်ကျိုးစားအောင်လဲတတိပေးတာအဲ့ဒီတတိလေးဟာကိုယ်စိတ်ထဲမှာရှိနေရ တကယ်ပြောရင်လက်တွေ့ကြုံနေကြတာပဲနှိုးစက်ကတကုတ်တတိပေးတဲ့နှိုးစက်ဟာ
နှုတ်ဆက်ကကိုယ်မနိုင်ဘူးကိုယ်ကပဲနှုတ်ဆက်ကိုနိုင်သွားတာများတယ်နားရှုပ်သွားလားရှုပ်ပါဗျာနှုတ်ဆက်ကဘယ်မှာရှိရမှာစိတ်ထဲမှာရှိနေရမယ်အခုဒီကပြန်သွားရင်ခေါင်းဘေးကနှုတ်ဆက်ကိုသိနိုင်မယ်လူမဖွဲ့မှာပေါ့တတိရှိရတယ်တတိရှိရတယ်ဘလို့တတိရှိရတယ်လဲလို့မေးတတိဆိုတာလေးဟာကောင်းတဲ့တတိမကောင်းတဲ့တတိကိုအမျိုးမျိုးခွဲမပြောတော့ဘူးကိုလုံးမလေးကိုသူကတတိပေးနေတာကိုလုံးမလေးကိုတတိပေးနေတာအချိန်တိုင်းရင်အချိန်တိုင်းနဲ့တောင်းတတိပေးနေတာအဲ့ဒါပဲတတိဆိုတာဒါလို့နားလေအောင်ပြောရင်ဒီပဲရောက်လာပြီကိုကိုတတိပေးပြအောင်ကြိုးစားတကယ်တမ်းကျတော့ဟိုးငယ်တုန်းကလူကြီးသူမကထမင်းစားခြင်းနဲ့ရေချိုးခြင်းနဲ့အိုးပါလုပ်ခြင်းနဲ့ညာလုပ်ခြင်းနဲ့ကိုတတိပေးမယ်ဒီရွယ်ရောက်ဘယ်သူမှတတိမပေးသူများတတိပေးတာရဲ့ကိုကိုတတိပေးတာရဲ့ဘယ်ဟာကြိုက်ကိုကိုပေးပြတဲ့ပါလေသူဖုံဖုံတော့ငယ်တုန်းကတော့သူများတတိပေးလည်းမကြိုက်ဘူးကိုဟောက်ကိုလည်းတတိမပေးဘူးဒါနဲ့အချိန်ကုန်ခဲ့တာဒီနှမျောလုံးလို့အများနဲ့ကိုကိုပါလုပ်သတိပေးနေရတယ်အဲ့ဒီသတိရှိရတယ်ကဲတာမရွှေတင်းကားကြီးရွှေတင်းကားများကြီးဂရီ40ရှိတယ်ဆိုရင်အစင်းရဲ့ခန္ဓာထုတ်သုံးလားဟုတ်ပါဘူးကောင်းတယ်သတိမရှိပါမရှိရွှေတင်းကားလေးတန်းတပြားယူပြီးရောင်းစားဟာဒီကောင်ဘယ်ရောက်ကောင်မှမသူမျိုးတွေမှာကြီးတဲ့ရွှေတင်းကားလိုက်ရောင်းနေလဲဆိုရှင်မင်းကရွှေတင်းကားလိုက်ရောင်းနေတဲ့ကောင်ဖမ်းကိုယ်ကိုယ်တည်းမပေးနိုင်ဖန်ခံငါအရွယ်ငါအချီနေဘယ်သူမှမယုံနိုင်သေးတဲ့အခြေအနေမှာထုတ်သုံးလို့ကိုမရဘူးတော့ဒီကိုရတော့ပြောချင်မှာဒါလို့တည်းပါလောက်တပါတော့ပါလောက်တည်းပါအသိဉာဏ်ကြီးတယ်ဆိုတာအရွယ်နဲ့ဆိုင်လားမဆိုင်ဘူးလားဆိုင်ပါဘူးဟာဟုတ်လားပြင်းရတော့လေဆိုတာအရွယ်နဲ့ဆိုင်လားမဆိုင်ဘူးလားဆိုင်ပါဘူးအသိဉာဏ်ကြီးတာဟာပြင်းရတော့တာဟာအရွယ်နဲ့မဆိုင်ပေမဲ့လို့အရွယ်ကိုကြည့်ပြီးတော့ကိုယ့်ကိုယ်သတိပေးထားမင်းဘလောက်ကြည့်ဒီဒါမင်းနေရာမဟုတ်သေးဘူးမင်းဘလောက်တက်တာဒါမင်းနေရာမဟုတ်သေးဘူးလို့ကိုယ့်ကိုယ်ကလုပ်ထားသတိပေးထားမှာဘလောက်ပဲကိုယ်ကတော်ပါသေးဘလောက်ပဲကိုယ်ကတက်ပါသေးဒီကိုယ်ရဲ့တို့ကမေရိုဘောင်တန်တို့ကဆယ်တန်းဆယ်တန်းဆိုတော့ကိုယ်ဆယ်ချောင်းနဲ့ဆိုတော့ကိုယ်ကိုလူကြီးထင်တာလေအချင်းကျောင်းမှာထက်တန်းကျောင်းမှာလူကြီးဖြစ်ပြီပေါ့ဆယ်တန်းအိမ်ပါကြတော့ကလေးပဲအဖေတို့တဲ့လူကဂျပန်ခေတ်မှာမွေးလေးပြီးတော့အရွယ်ရောက်လာတော့ပညာအသိမတတ်ရှာဘုန်းကြီးကျောင်းသားအင်္ဂလိပ်စာလည်းတတ်ပါပဲဘုန်းကြီးကျောင်းကနေပြီးတာတတိငါငါတားဒါလုံးလိုက်စမ်းဆိုတော့ငါတားတော့ဟဲ့ကောင်ဒါလုံးလိုက်စမ်းဆိုတော့ဟုတ်ကဲ့အဖေဆိုသူခိုင်းတာလေးတော့လို့တော့သူကဒီလိုခိုင်းတော့လေကိုကသူ့ထက်ပိုနည်းနည်းလေးတီးတော့ပိုကောင်းအောင်လုပ်လိုက်တယ်အပြန်လာတော့ဟဲ့ပြီးပြလားဟုတ်ကဲ့ပြီးပြီးပြန်စမ်းဆိုပြန်လေမင်းကခိုင်းတဲ့တိုင်းလည်းသူ့လိုကူတယ်ဟုတ်တယ်လို့အဖေကအဲ့လိုခိုင်းတော့ဒါကနည်းနည်းလေးပိုကောင်းအောင်လုပ်လိုက်တာမင်းကအဖေကငါအဖေသားပါတယ်မင်းအဖေလားဘုံမလေးအဖေကြည့်တော့ဟောငါအဖေဘယ်လိုဖြစ်သွားတာသူ့ကိုယ်သူတော်အဖေမသိဘူးဘယ်တော့ရဲလို့ရှိနေကြအဖေနေတဲ့တူတူပေါ့ကြီးကအမေကငါအဖေကလုံးထားလေပညာတိုးခြင်းတော့တော့ပါစေတက်ခြင်းတော့တက်ပါစေအသိဉာဏ်ဒီဘယ်လောက်ရှိချင်ရှိပါစေဒါပေမဲ့ဘာလေးရစကားပြောလဲအရွယ်လေးဟာစကားပြောတယ်အဲ့ဒါကိုသတိပေးရတယ်ကိုယ်ကိုဟုတ်လားတင်ပါဘူးကိုယ်ကိုသတိပေးရတယ်ဒါတော့ခုနချက်ဘုံမှာဆိုတော့တလောက်ပဲထားလိုက်ပါပဲဥထာဏဝတ္တသတိမတ္တကိုယ်ကိုသတိပေးနိုင်တဲ့အဆင့်ရောက်အောင်လုပ်တကယ်တမ်းကျတော့ဘာသူကမှဒီရွယ်ရောက်ရင်သတိပေးလဲမပေးကြတော့ဒီရွယ်ကိုယ်ကိုသတိပေးရင်လည်းကြိုက်တယ်ဟောမကြိုက်ဘူးလားမကြိုက်မဟုတ်တော့ဘူးဘာလို့လဲ။ဟာ၊ကြောင်ကြီးဆော်တယ်။
သတိပြီးမကြိုက်ဘူးဆိုတော့ဘောဘာသာရင်းတော့ကပ်ပြီးဘာလို့ပင်ရသေးလို့ကပင်တော့မပင်ပြီးသတိပြီးတော့မကြိုက်ဘူးဆိုတော့ဘောဩဒနာဝေဒသတိမတော်သူစိကမ္မတာဘလို့တဲ့အခါမှာဒီအလောက်ခါရှင်းရှင်းလင်းလင်းလုပ်ဖို့လုပ်ပါစဉ်စဉ်ကြည့်ကြည့်ရှင်းရှင်းလင်းရှင်းရှင်းလင်းလင်းအလုပ်ကိုလုပ်ရှင်းရှင်းလင်းလင်းအပြောကိုပြောရှင်းရှင်းလင်းလင်းစိတ်ကူးကိုစိတ်ကူးတကယ်ကြီးဝတ်တုတ်တဲ့အောင်မြင်ရင်ရှင်းရှင်းလင်းလင်းသာလုပ်တကယ်ရှင်းရှင်းလင်းလင်းမလုပ်လို့ရှုပ်ခိုင်းရင်ရှုပ်ရင်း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 နဲ့ဘာဖြစ်ကုန်ရှုပ်ထွေးပြဿနာတည်တဲ့ကုန်ရောဘယ်လိုလုံးလုံးရှင်းရှင်းလုံးဘယ်အပြောပြောပြောရှင်းရှင်းပြောဘယ်တွေးတွေးတွေးရှင်းရှင်းတွေးကသူစိကမှတ်တာပဲဒါတော့နောင်ဥဆောင်ရမှာတိုင်းပြီဘူးလက်ထိုက်တဲ့လည်းရောက်ကိုပြိတ္တနဲ့ကိုအတိုင်းဝိုင်းမှာဥဆောင်နေရတာနောက်ဆုံးကိုညီကောင်မောင်မတွေမြမပြည်မှာကြံနေတဲ့သူတွေကိုတည်းဥဆောင်ပြီးပြနေရငယ်ရရွယ်ရလက်တာကြီးတာလည်းမဆိုင်ဥဆောင်နေတဲ့ရောက်နေကြတဲ့ဥဆောင်တဲ့သူကရှင်းရှင်းလုပ်ရှင်းရှင်းပြောရှင်းရှင်းစိတ်ကူးပြီးဥဆောင်မှာအကုန်လုံးကအမြင်ရှင်းမှာအကုန်လုံးကလည်းရှင်းရှင်းလုပ်တာခိုင်တာပြောတာဆိုတာစိတ်ကူးတဲ့ပုဂ္ဂိုလ်လိုက်လာမှာဒါကပြောမရဘူးကွတချို့ကတော့ရှုပ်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 လုပ်တတ်တဲ့သူရှိတယ်နော်ရှိတာရှိတာမပြောရတာလည်းရှိဒီလူနဲ့တွေ့တော့တမျိုးပြောလိုက်ကိုလူနဲ့တွေ့တော့တမျိုးပြောလိုက်ဘလို့မှရှင်းလို့ကိုမရနိုင်တော့ဘူးသူ့သူပြင်မှန်းလာတာသူ့သူပြင်မှန်းလာတာဘုံမလို့တော့ပြောစရာရှိပြောကြိုက်တာမကြိုက်တာသူပိုင်းရှင်းရှင်းကိုပြောတာပါဒါပြောစရာရှိပြောကြိုက်တာမကြိုက်တာသူပိုင်းဆိုပြီးတော့ပြဿနာဖြစ်အောင်ပြောတာမျိုးတော့လည်းမပြောဘူးလေစကားနဲ့ပြောတတ်အောင်ပါဘူးစိတ်ကလေးရှင်းရှင်းထားရတယ်အပြောကလည်းရှင်းရတယ်အလုပ်ကလည်းရှင်းရတယ်တကယ်ပြောရင်လူလောကမှာနေတဲ့အခါမှာကိုကလူကြားတဲ့သွားရင်သုခကြီးဆွဲတာမျိုးမလုပ်ပါဘူးကိုပြောတဲ့အပြောတစ်ခွန်းကြောင့်အကုန်လုံးသုညိကုံတာမျိုးမလုပ်ပါဘူးကိုလုပ်တဲ့အလုပ်တစ်ခုကြောင့်အကုန်လုံးသုခကြီးကြီးတာမျိုးမလုပ်ပါနဲ့ရှင်းရှင်းလေးလေးပဲသူ့ရွှေတင်းကားတွေရှိနေရွှေတင်းကားတွေ40ရှိနေတယ်အိုးရှိတယ်ဒါပေမဲ့သူကပါလေရှင်းရှင်းပဲပြောအလုပ်ခိုင်းမလားခိုင်းလို့တော့မျိုးပြောလို့ခိုင်းမလားခိုင်းတော့တပြုသောသောအမျိုးကောင်းသားလေးပြောတာပါစိတ်ကလေးကိုရှင်းရှင်းသာထားလို့နောက်ဆုံးကိုယ်ကိုယ်တိုင်စိတ်ကလေးရှင်းရှင်းထားလုံတဲ့လုံတဲ့ပြောလဲပြောတဲ့စိတ်လဲကူးတယ်ဆိုရင်ကိုယ်ကိုယ်တိုင်အေးဝါလေကိုယ်ကိုယ်တိုင်အိပ်ပျော်လေဒါတော့ဟိုတရားနဲ့ပြင်နေပြောတဲ့စကားလုံးဆိုရင်ဖလေရင်ဒါတို့ပြင်မှန်းမှာဆိုကိုယ်စိတ်ကလေးရှင်းဘလောက်ကောင်းလို့အဲ့တော့ကလေးပဲနားနေတိုင်းစိတ်ကလေးရှင်းရှင်းမှာဘလို့ရှင်းရှင်းလဲအခုဒီမှာရောက်တာကိုညီကိုလေးကြီးပဲဟုတ်လားကိုစိတ်ကလည်းတင်းကိုစိတ်ကအလုံးပေါ်ကောင်းလေလို့ဒါစိတ်မွေးကိုလည်းဆက်ဆံနေတော့တယောက်နဲ့တယောက်တူမှမတူပဲစိတ်ကြိုတဲ့လူလည်းပါမယ်စိတ်ရှိတဲ့လူလည်းပါမယ်လောဘကြီးတဲ့လူလည်းပါမယ်လောဘနေတဲ့လူလည်းပါမယ်လူတစ်ပါးဝါးတွေအများကြီးပဲကိုမနာကြည့်တဲ့လူလည်းပါမယ်သိခံတဲ့လူလည်းပါမယ်ဆိုတော့အကုန်လုံးနဲ့ဆက်ဆက်နေခါမှာသူတို့သူတို့သူတို့နဲ့အစဉ်ပြေအောင်ဆက်ဆက်ရင်ကိုယ်စိတ်ကလေးပါဖြစ်တယ်ရှင်းရှင်းနဲ့ထားရှင်းရှင်းဆိုတော့မရှုပ်ဘူးဟိဘယ်လိုမရှုပ်တာဒါကိုညီကိုပဲကိုညီကိုသူစိတ်မွေးလိုက်တာနဲ့ဘာမှပြဿနာမရှိတော့ဘူးဒါညီကိုအရင်နေပဲကိုမြန်မာနိုင်ငံကအမေဖေကဒါညီကိုအရင်နေပဲအဲ့ဒီစိတ်ကလေးမွေးလိုက်စိတ်ရှင်းသွားရင်ပြဿနာလေရှင်းသွားလိမ့်ဘယ်လိုလဲရှင်းရှင်းလုပ်ဖြစ်တာဩဒနာဝတ္တသတိမတော်သူစိကမ္မတာနိတ္တမဂါရိနောနိတ္တမဂါရိနောဆိုအလုပ်တစ်ခုလုပ်လို့ရှိရင်စူးစူးဆန်းဆန်းစင်စင်ချင်ချင်လုပ်ပါသတိဉာဏ်ပြောတာပါအခုဒီမှာသင်ရတဲ့ပညာလေးဟာသတိဉာဏ်မပိုင်သင်လို့မယနိတ္တမကာရိနောတကယ်ပြောရင်ကာရိနောဆိုတကယ်အလုပ်လုပ်တာလက်တွေ့လက်တွေ့လုပ်တဲ့အခါမှာနိတ္တမစဉ်းစားဆင်ခြင်ပြီးတော့လုပ်တာအဲ့ပညာအနေနဲ့2မျိုးပြောမယ်ကွအတ္တပညာရဲ့အသိပညာရဲ့ဘယ်နှမျိုး2မျိုးအတ္တပညာရဲ့သိပညာရဲ့စောစောပြောတဲ့တက္ကသိုလ်တွေမှာဒီမှာပြီးမှလိုက်ပြီးတရားဟောတော့
အမေအချင်းမှာသူတို့ပြီးတယ်အားဆရာတော့အသိပညာနဲ့အတတ်ပညာနဲ့ဘာပွားတော့ပြောပြအောင်ပညာပါပဲကွာအတတ်နဲ့အသိလေးကွာဘူးအဲ့လိုမဟုတ်ဘူးရှင်းရှင်းလင်းလင်းပြောပြပါလားအတတ်ပညာဆိုတာကတယောက်ကနေတယောက်ကိုသင်ပြီးလို့တက်ကိုတက်တယ်တယောက်ကနေတယောက်ကကိုနေပြီးလို့တက်တဲ့ပညာဘာလဲအတတ်ပညာအသိပညာကြတော့တယောက်ကနေတယောက်ကိုသိအောင်လုပ်ပြီးလို့ဘယ်တော့သူသဘောပေါက်သွားတာသူတို့သဘောပေါက်သွားတာကိုဘုံပြောနေတဲ့တရားစကားလေးဘဟုတ္တအနေနဲ့သာတစ်ချက်နဲ့ချက်ဝိရိယရှိရမယ်တတိရှိရမယ်စင်ကြယ်တဲ့အလုပ်လုပ်ရမယ်စူးစမ်းစဉ်းကျင်တဲ့ဉာဏ်နဲ့လုပ်ရမယ်လို့အဲ့ဒါမျိုးဟာဘဟုတ္တအနေနဲ့တက်ရုံမှတ်ရုံဘဟုတ္တကိုပြီးလို့ရဒါပေမဲ့အသိပညာကျတော့နားထောင်တဲ့သူအချင်းချင်းမှာကိုပဲတယောက်နဲ့တယောက်မတူဘူးသူသဘောပေါက်ချင်လို့ပေါက်မှသူသဘောပေါက်ချင်လို့ပေါက်မှအဲ့ဒါလေးတွေတော့ကွာကွာအသိပညာကြတော့ပင်ကိုအခံအားပေါ်မူတည်ဘုရားဘာသာလူပြောရင်ဘောဝပါရမီအဆက်ဆက်ကပါလာခဲ့တဲ့အသိဉာဏ်အဲ့ဒီအသိဉာဏ်မှမူတည်ပြီးတော့မှတွေ့ရကြုံရတဲ့ဘောမှာနားထောင်လို့ကြားရတဲ့ဘောမှာအသိဉာဏ်ကြီးကွာဖို့ပေါ်လာတာဒီဟာအထောက်အပြုခါများနည်းနည်းပဲပါအဲ့အဲ့ဒါကိုအသိပညာလို့ခေါ်တကယ်မြင်ပြီးတော့လေ့လာတဲ့အခါမှာအတတ်ပညာကိုပဲလေ့လာကြတာများတယ်သိပြီလားလည်းအတတ်ပညာကိုပဲသိပြီလားများဒါပေမဲ့အသိပညာကျတော့အဲ့ဒီအတတ်ပညာသိရင်းတဲ့ကိုပဲစူးစမ်းစဉ်းကျင်တဲ့ဉာဏ်လေးပါသွားရင်အသိပညာတွေပေါ်လာဒါမှမဟုတ်ရှေ့လူကြီးသူမများပြောတဲ့အတတ်ပညာတစ်ခုနဲ့တော့လူကတော့ခြေထောက်သာတန်ပြီးမျက်စိမပါတဲ့လူမျက်ကန်းနေတဲ့လူပဲမျက်စိကန်းနေတဲ့လူတဲ့ခြေထောက်ကတော့တန်တယ်မျက်စိကပါပြီကန်းနေပြီအသိဉာဏ်ဆိုတာဒီမျက်စိနှခွင်းအလင်းရပြီးမျက်လုံးနှလုံးပါကလေးပဲအဲ့ဒီအသိဉာဏ်လေးပါသွားတော့မှခြေထောက်လည်းတန်နေမျက်စိလည်းမြင်နေကောင်းတယ်အဲ့ဒါလိုမျိုးဆိုတော့အသိဉာဏ်ပညာလေးကြိုးစားဘယ်လိုကြိုးစားမှလဲလို့မေးရင်ဒီကရောအဲ့လိုပြီးလို့ရတယ်မဟုတ်ဘူးအသိဉာဏ်အတတ်ပညာကျတော့ဝါလုံးကိုလက်ကင်ပြီးရေးပြိုင်ဝါလုံးရေးလို့ရတယ်လေဝါလုံးဘာလို့ဘာဝိုင်းရေးရတာလဲဆိုတော့အသိတရားကြောင့်ဘဝကိုဒီတရားပေါ်လာတယ်။မနေ့ကတော့ပြောပြလိုက်ပါလေ။ဒီကိုတန်ယုံကဘာသာပြန်တဲ့သမီးရုရှားသမီးလေး။မြန်မာစကားဝါသနာပါလေ။သဘောကျတယ်ဆိုလို့ဘုံမရှင်းပြလိုက်သည်။အဲ့လိုမြန်မာဖြစ်လို့ပြောတာမဟုတ်ဘူးလို့မြန်မာဆိုတာ။မြန်မာစကားကတအားတန်မူကြီးမှန်သိရတယ်လို့။ခုနကဝါလုံးပြောလို့ပါ။သူ့ဘာပြောလိုက်လို့ဆိုတော့ခွေးသီးလားဆိုသိတယ်။မင်းတို့မြန်မာလူတော်တော်တက်တယ်နော်။ဒီလေရတဲ့တယ်လို့ပြောတယ်ရတဲ့တယ်လေဖတ်တတ်တယ်မိုင်းတော်လားဒါနဲ့ဘုံမအပေါ်လေးထည့်ပြီးတော့သူပုံပြီးစိတ်ဝင်စားသွားအောင်ပြောတာကဲသားတို့ခွေးတီလားခွေးဘာလို့ခွေးခေါ်တာတော့ဩနွားတီလားဘာလို့နွားခေါ်တာဩမသိဘူးသူ့ကိုတော့ရှင်းပြတယ်ခွေးမှခြေတန်းလို့ခါခွေးသေးမပါဘူးလားပါတယ်နွားမှလည်းပဲနားငယ်ဒီမပါဘူးလားပါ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 ခါဝေးဆိုတာကခါကရရခါဝေးဆိုတာခါကရရဟုတ်တယ်မဟုတ်လားမြန်မာစကားကနားငယ်ကြတော့နတ်တတာအန္တတာအိုးခွေးများကြီးသခင်လာရင်အမိလေးကိုပါနဲ့နှံ့ပြီးတော့ခါကရလေးလောက်ပြတဲ့ချူတတ်တဲ့ခွေးလေးနွားကြတော့အမိနှံ့လားဘယ်လိုနေတော့နာငယ်ဆိုကြရနတ်တတအတတမထုံတက်သေးနဲ့လေဒါအသိပညာနဲ့ဆိုင်နေတယ်တက်အောင်ဘယ်လိုလုပ်သင်လို့ရမှာလို့ခွေးပေါင်းပြတယ်မှာဘယ်လိုပေါင်းလဲဘေးလိုဝေတော့လားဘယ်လိုဆိုတာဆိုတော့လိုရတာသဝေထုခဝေခေသဝေထုခဝေဝါဆိုရင်ခွေးသဝေထုခဝေဝါဆိုဝဇ္ဇနှလုံးပေါက်တော့ခွေးဘုံဘုံကအဲ့လိုသင်နေတာဘုံကြောင်းလားနောက်မှအင်ဂျင်နီယာဖြစ်တာတပိုင်းတဝေထိုးပါလေခါခွေးပါလေဝါဆွဲပါလေဝါဆတ်နှလုံးပေါက်ပါလေခွေးဆိုတာဘာလို့ခွေးခေါ်တာလဲဆိုခါခွေးခါကရလို့တဲ့ဝါဆွဲကျွေးတာတွေဝါအောင်ဆွာစားတတ်တယ်နွားဆိုတာနာငယ်နတ်တတအန္တန္တဝါဆွဲဆိုတာနွားလည်းပဲကျွေးတာဝါအောင်စားတတ်တယ်ခွေးကြတော့ဗာလေးပါတယ်
သဝေထိုးနားငယ်မှာပါလားအေးဘောခွေးသဝေထိုးပါမှာဘောခွေးကဟိုသဝေထိုးဒီသဝေထိုးကိုနွားသဝေထိုးလားမထိုးဘူးပဲဟောပြီးတော့ဟာဘူးနားငယ်နွားကြတော့ဗာလေးပါလေရေးချဝိုက်ချမောက်ချဆွဲချနွားဆိုတာဆွဲချတဲ့နောက်လိုက်လို့နွားဟုတ်လားအခင်ကိုခက်ခါရရလုပ်ပြီးတော့ကျွေးလာပြီးဝါအောင်စားဟိုသဝေထိုးဒီသဝေထိုးလုံးတော့ခွေးအမောဝါစားလို့ပေါက်ကြနေတယ်ဟိုသဝေထိုးဒီသဝေထိုးလုံးပြီးဟိုပေါက်ဒီပေါက်လို့ခွေးနွားကြတော့နတ်တတအတတနဲ့ကျွေးလာပြီးဝါအောင်စားပြီးဆွဲချတဲ့နောက်လိုက်သွားဟိုပေါက်ဒီပေါက်လို့ဟုတ်လားအကုန်ပြောရမှာလားကွာအဲ့ဒါညမစားတဲ့နန်းဖြစ်နေဘူး။နိတမကာရီနောစူးစူးစမ်းစမ်းစဉ်းစဉ်းချင်းဆိုတော့အဲ့ဒါဘာလို့နွားခေါ်တာလဲ။ဘာလို့ခွေးခေါ်တာလဲ။ညမစကားလုံးကြီးဘလောက်ကောင်းလို့ဟုတ်လား။အဲ့ဒါကျတော့ဘယ်စားအောင်ဖြစ်သွားရှာမလို့။ရှိလား။ဘာတို့ခုပဲပြောလို့ကနောက်တစ်ခုမပြောတော့ဘူး။ကဲရဲဘလို့ခေါ်လဲ။ရဲဘလို့ကောင်းလဲ။ဟာ။ไอ้จารย์เนี่ยกောက်พี่นอกเกิดอ่ะเนี่ยบลาเนี่ยมาสักลาครับโหดละดอกๆพี่เตียไปขอดูบ้างเนี่ยมาสักเดชะอัตตะลาพี่เนี่ยสุดาเดฟเนี่ยพูดไปแล้วเออพี่รู้เปียวเปียวชอบเปียวอ่ะเนาะสุดาตาสุดาขนาดเพลนสิสุดาเปียวมั้ยบอลไวท์โกจีสิสุดาเปียวมั้ยบลูมองมาสิกะสาเลยสาเลยอะพี่อ่ะอะไรสะลงเนี่ยสะตัดเนี่ยสิโยมโยมสามารถได้เสร็จผิดนะสามารถได้ตีมามาเดี๋ยวให้โยมเดี๋ยวนะแล้วเราอยู่ละก่อนแล้วเดี๋ยวให้โยมแล้วผมก็มุสิกันน่ะผมบอกแล้วผมขึ้นมาซะผมบอกแล้วเนาะๆผมไม่ได้แล้วอุทานะวะตอตติมตอตุสิกัมมัตตานิตัมมะกาลีโนติญญะตัตตะธัมมะสีวิโนติญญะตัตตะส่องสีญาติส่องสีญาติตะแกจีวะตุ๊ดะฉินส่องสีญาติบาส่องสีญามาเลยมีบาဆိုแล้วมีบาส่องสีอเมဆိုแล้วอเมกั่วก็ส่องสีตะมี้ก็ไม่โตนะตมิตมิโลนี่มาอเมโลนี่มาโกกုံไดขันเนี่ยโกดรัตน์เนี่ยกว่าก็บาเลยส่องส่องซีซีนี่ยาอภุตมะกะรี40ชื่อแห่ทุบตมะกะรี40ตะทีล่ะทุบไม่ตรงเองเนาะกะรี40ตะทีหมูล่ะไม่ป่ะไม่ป่ะเอ้าเราส่องซีดาเปียวล่ะไม่ส่องซีไหนจ้วยายอกกว่าดิเนเนเนี่ยพุ่มๆโลคุฏิจ้วยดาวาทนามาป่ะအလို့ဆိုကြွားစရာမရှိဘူးကြွားစရာမရှိလို့မကြွားတာတည်းကြွားစရာရှိရနဲ့မကြွားတာမျိုးကိုစောင့်စည်းတတ်တယ်လို့ခေါ်တယ်လူတစ်ဦးတစ်ယောက်ကြီးဝတ်တုတ်တဲ့ချင်းဒါလိုအပ်တဲ့အရေးချင်းတွေဘုရားဟောထားတာစောင့်စည်းရတယ်ကိုရှိတာကိုစောင့်စည်းရတယ်ကိုတတ်တာကိုစောင့်စည်းရတယ်ကိုသိတာကိုစောင့်စည်းရတယ်အကြောင်းမရှိမလို့အဖဲနဲ့တော့ထုတ်သုံးတာဟာကြွားတယ်ခေါ်တယ်အဲ့ဒါကြွားတယ်ခေါ်တာတင်ရတ္တဓမ္မဇီဝိနောဓမ္မဇီဝိနောတရားနဲ့မွေးလျောအသက်မွေးဝမ်းကြောင်းပြုလေဆိုတာတရားသဖြင့်လုပ်တဲ့တိုင်းနဲ့ပြောတယ်ဆိုတယ်အဲ့ဒါဓမ္မဇီဝိတာဓမ္မဇီဝိတာပဲကျောင်းဆရာကျောင်းဆရာလို့နေမှာပဲလက်သမားဆရာလားလက်သမားဆရာလို့နေမှာပဲအင်ဂျင်နီယာလားအင်ဂျင်နီယာဩအင်ဂျင်နီယာလို့ပြောရင်ဘုံမလို့လေသာနာပေါင်းရောက်ခင်အင်ဂျင်နီယာလုပ်ခဲ့ပါလေ25နှစ်ထိ
အင်ဂျင်နီယာသာဖြစ်တာဘုံဘုံတစ်ခါမှမခိုးဘူးဘာကြီးလာတော့တန်းကြီးစရာလားအင်ဂျင်နီယာသာဖြစ်တယ်တစ်ခါမှမခိုးဘူးအမှန်ကအင်ဂျင်နီယာဆိုရင်ဘယ်လိုလဲအဲ့ဒါမဆောင်ကြီးတာခေါ်လေ။အင်ဂျင်နီယာအင်ဂျင်နီယာအလုပ်လုပ်တဲ့ကျောင်းဆရာကျောင်းဆရာအလုပ်လုပ်တဲ့ယဟန်တန်ကယဟန်တန်ကအလုပ်လုပ်တဲ့စစ်သားစစ်သားအလုပ်လုပ်တဲ့ကိုယ့်အလုပ်ကိုယ့် responsibility ကိုလုပ်တာ။ကိုယ့် responsibility ကိုကိုယ်လုပ်တာ။အမှန် responsibility ဆိုတာကနှစ်ခုတွဲထားတာလေ။ response နဲ့ ability နဲ့တွဲတာ။ကိုယ်မှတတ်တဲ့ပညာသိတဲ့ပညာနဲ့ respond လုပ်နိုင်တဲ့ ability ကို responsibility ခေါ်တာ။တောင်ဝန်ပေါ့ကိုလုပ်ငန်းပေါ့ကိုလုပ်ငန်းကိုလုပ်နေတာကိုစောင့်စည်းတဲ့ခေါ်တဲ့သူများလုပ်ငန်းဝင်မှာပါကြော်ပြီးတော့မလုပ်ခုနပြောပြီးဘုံမအင်ဂျင်နီယာအင်ဂျင်နီယာအလုပ်လုပ်တဲ့တကူလုံးမလုပ်ဘူးဒါကဘုကကိုစောင့်စည်းတာမျိုးဒါကဒီတရားတစ်ပွဲနဲ့ပြောတာမဟုတ်ဘူးနော်တသက်လုံးတသက်လုံးအတွက်တသက်လုံးဆိုတာတည်းကြီးကြီးတည်းပြောရင်တသက်တရာလုံးအတွက်ပြောပြတာစောင့်စည်းတဲ့စိတ်ဓာတ်ကလေးရှိတယ်ဓမ္မဇီဝိနောတရားနဲ့မွေးတယ်တရားဆိုတာဟိုဟိုယဟန်တန်ဃာတွေအထုတ်တဲ့သီလသမာဓိပညာတရားကတတ်တာအခုဓမ္မဇီဝိနောတရားသဖြင့်သက်မွေးပါတယ်သက်မွေးတာကိုပြောလက်သမားလက်သမားလို့ဆက်ချုပ်ဆက်ချုပ်လို့အာအင်ဂျင်နီယာအင်ဂျင်နီယာလို့ဆရာဝန်ဆရာဝန်လို့ကိုယ့်အသက်မွေးဝမ်းကြောင်းပညာနဲ့ကိုယ့်ဟာကိုမွေးတယ်ပြီးတော့နေတာကိုအဲ့ဒါနဲ့စီးပွားရှာစားတာကိုဓမ္မဇီဝိနောလို့ခေါ်တိညာတ္တဓမ္မဇီဝိနောအပမတ္တယသောဘိဝတ္တိအဲ့ဒီပြောခဲ့တဲ့6ချက်ကိုအပမတ္တမမေ့ရဘူးအဲ့ဒါဆိုကြီးပါအဲ့ဒီမမေ့တာကတွေ့လိုက်လို့ရှင်9ချက်ဖြစ်သွားတာဥဋ္ဌာဏဝတ္တောလုံလဝရိယရှိရတတိမတော့ပတိရှိရသူစီကမ္မတာစင်ကြယ်တဲ့အလုပ်အပြောရှိရသူစီကမ္မတာမိတ္တမကာရီနောပညာဉာဏ်နဲ့လုတ်တက်ကြင်တဲ့စဉ်းစားဆင်ခြင်ပြီးတော့မှလုတ်တက်ကြင်တဲ့သိညတ္တစောင့်စည်းမှုလည်းရှိရဓမ္မဇီဝိနောတရားနဲ့လည်းအသက်မွေးဝမ်းကြောင်းပြုပါအပမတ္တတမမေ့မလျော့လည်းရှိရဥမသတိပါပြီးတာဒီအပမတ္တတကပို့ပြီးတော့အရေးကြီးတကယ်ပြောရင်ဒီ9ချက်ဒီဘောဇဉ်9ပါးကိုကိုးစားပြုတယ်တနည်းပြောရင်မဂ်ဂင်10ပါးကိုကိုယ်စားပြုတယ်လူလောကမှာဒီတိုင်းနေသွားတဲ့ဝရိယဆိုပါဘူးမဖြစ်သေးတဲ့ဇီဝဖြစ်အောင်မတတ်သေးတဲ့ပညာတတ်အောင်ကြိုးစားတာမျိုးမသိသေးတဲ့အသိသိအောင်ကြိုးစားတာမျိုးဟာဝရိယဖြစ်ပြီးသားဇီဝမပြောက်ပြက်အောင်တတ်ပြီးသားအတတ်ပညာမမေးလျော့အောင်သိပြီးသားအသိကိုမပြောက်ပြက်အောင်ကြိုးစားတာလည်းဝရိယအဲ့ဒီလောကီဝရိယနဲ့ဟိုးမဖြစ်သေးတဲ့အကုသိုလ်မဖြစ်အောင်ဖြစ်ပြီးသားအကုသိုလ်တွေပေပြောက်အောင်မဖြစ်သေးတဲ့ကုသိုလ်တွေဖြစ်အောင်ဖြစ်ပြီးသားကုသိုလ်တွေစတဲ့တဘောတိုးအောင်ကြိုးစားတဲ့ဝိရိယနဲ့ဝိရိယချင်းတူတူပဲဒီဝိရိယနဲ့ပဲစီးပွားရှာလဲဒါပဲပညာရှာလဲဒီဝိရိယပဲတရားရှာလဲဒီဝိရိယပဲအဓိကကစီးပွားရေးပညာရေးလူမှုရေးတရားရေးတို့အရေးအရာတွေကွဲသွားပြီးမှဝိရိယကတူတူပဲတတိယလည်းတူတူပဲအစင်ကျေတာကလည်းတူတူပဲပညာဉာဏ်ကလည်းတူတူပဲစောင့်စည်းတာကလည်းတူတူပဲလို့တခုစီကြည်ဒီ9ချက်ဟာကိုယ်တဏ္ဍာမှာတကယ်ရှိရမယ်ဟာအဲ့ဒီ9ချက်သာရှိရင်စီးပွားရေးလုပ်စီးပွားရေးအောင်မြင်တယ်ပညာရှာရင်ပညာအောင်မြင်တယ်လူမှုရေးလုပ်ရင်လူမှုရေးအောင်မြင်တယ်တရားရေးလုပ်ရင်လည်းတရားရေးအောင်မြင်တယ်တဲ့အဲ့ဒါအောင်မြင်ကြောင်း9ချက်ပဲခေတ္တနာကြီးပြည့်ပြီအောင်မြင်ကြောင်း9ချက်ဒီ9ချက်တခုရှိရင်ကိုထိုက်တန်းတော့အောင်မြင်တယ်ခွန်းခုလုံးရှိလို့ကတော့အလွန်အလွန်အောင်မြင်ပါလေတဲ့ပြောသည်မနားတဲ့မဝင်ရင်ဒီခွေလေးပြန်ပြန်နားထောင်ပြီးဒီခုနှစ်ချက်နဲ့ကိုယ်နဲ့ပြန်ကြိုက်ကြည့်ဒီခုနှစ်ချက်နဲ့ကိုယ်နဲ့ပြန်ကြိုက်ကြည့်တိုက်ပြီးဒီလိုဖြစ်နေတာဘာလို့ကြောင့်ဘုရားဟုတ်ကဲ့လားဟုတ်ပါရဲ့ဘုမေးလို့ဖြေလာလားတကယ်စိတ်ထဲမှာရောက်သွားပါလားစိတ်ထဲမှာရောက်သွားပါလားသာဓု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 ဘုရားရှင်ကိုရောင်မြတ်ကြီးတစ်ထက်တုန်းကဘုရားရှင်ကိုရောင်မြတ်ကြီးကတတိချလို့တာဓုခေါ်တဲ့သူကအဲ့ဒီ system မျိုးကတော်တော်ရှားတယ်တရားနာတဲ့သူတွေကသဘောပေါက်သွားရင်ဘုရားရှင်ကိုရောင်မြတ်ကြီးကိုရောင်တာဓုခေါ်တာရှိတယ်
ကိုယ်လည်းပဲဘုံဘုံကဓာတုခေါ်ပါတယ်ဘုရားသားတော်ရဟန်းတော်ဘာအနေနဲ့တိုက်ပြီးဒီလိုဖြစ်နေတာဘုသူကြောင့်ဘုသူကြောင့်မနေ့တနားကြီးညတနားကြီးပြင်းတာဘယ်လောက်ရော့တန်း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 ဟုတ်တယ်မလားတနားကိုတောင်းနှစ်ထောင်တနည်းကိုတသိလေးတော့လေးတော့တို့ကြည့်စမ်းခွေနော်တနည်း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 ဒီပြင်းတာလေးတစ်ခုလေးနဲ့ဘယ်လောက်ထိတဝိုင်းသူများလက်ညှိုးထိုးနေဖြစ်မှာကိုယ့်ကိုမပြင်းဖို့ပဲကြိုးစားတော့အောင်မြင်အောင်အချက်ခုနှစ်ချက်ပြောခဲ့ပါလေဒါတို့ဒီသိဖို့မဟုတ်ဘူးသားစီရေးစက်သိဖို့အရေးကြီးပါလေဟုတ်လားဘုံမုံတို့တကယ်ပြောရင်ဘုံမုံတို့တိုင်းပြည်အခြေအနေဟာဂျပန်နိုင်ငံအခြေအနေနဲ့ဘယ်လိုသားလဲဂျပန်နိုင်ငံနဲ့ဒုနိုင်ငံနဲ့ဘယ်လိုသားလဲဟမ်မြန်မာသားပါဘယ်ရသားလဲမြန်မာသားပါတဘာဝချင်းရဆိုမြန်မာသားပါမြန်မာသားမြန်မာနိုင်ငံသားဒုတိယကမ္ဘာစစ်ပြီးတုန်းကဂျပန်နိုင်ငံရဲ့အခြေအနေဟာဘုံမုံတို့အခြေအနေထက်ရာခိုင်နှုန်း900တထောင်မကဆိုးပါလေဟုတ်လားဒါဖြင့်ဘာလို့ဂျပန်နေလောက်ထိတိုးတက်လာတာလဲအဲ့ဒီတုန်းကရှိတဲ့အဖေအမေတွေဟာသူတို့သားသမီးတွေအတွက်သူတို့မိတွေအတွက်သူတို့မြင့်နေတွေအတွက်ငါတို့အနေနဲ့ခံပြီးတိုက်ပြီးပဲနောက်အနေနဲ့30ဆိုနောက်နေ့30ဆိုရင်ဒုနိုင်ငံဟာကမ္ဘာမှာစက်မှုထိတိနိုင်ငံနဲ့ပါမှုပါရမယ်ဆိုတဲ့စိတ်ဓာတ်မျိုးနဲ့ဖြစ်တယ်လို့စားဖြစ်တယ်လို့နေသူတို့အတွက်ဘာမှအဓိကမထားဘဲနဲ့သားစဉ်ရင်းဆက်နောင်မှုမျော်ပြီးတော့ကြိုးစားသွားကြတယ်ဟုတ်လားဘုံလက်တိုက်တော့မှတဲ့သားတို့အရွယ်ရောက်လာပြီဒါလူငန်းဝင်လဲဝင်ပြင်ရလဲတင်နေကြတာဟုတ်သားတို့တက်တက်လောက်များအနစ်နာခံပြီးတော့သားစဉ်ရေးဆက်အတွက်ကြည်ကြည်စမ်းဒုနိုင်ငံနောက်အနှစ်20ဆိုရင်ကဘာမှထိတ်တာရောက်နိုင်ဘူးဟုတ်လားမှန်ပါဗျာစိတ်မွေးနိုင်မလားမွေးနိုင်ပါဗျာဘုံဘုံတို့လည်းဘုံဘုံတို့စားပါလေဒါပဲဘုံဘုံတို့ဝတ်လည်းဒါပါနဲ့နေလည်းဒါပဲစားရတော့ရနေရထိုင်ရကိုဒီလောက်ကလေးနဲ့ဒီကိုကနေသွားပြီးတော့ဘယ်သူအတွက်လဲဒုနိုင်ငံကသားစဉ်ရေးဆက်အတွက်အဲ့ဒီစကလေးမွေးသွားလို့ဂျပန်နိုင်ငံဆိုတော့ဒုက္ခဖြစ်လာတာဂျပန်ကိုအတူယူတာမဟုတ်ဂျပန်ရဲ့စိတ်ဓာတ်ကိုအတူယူတာအင်္ဂလိပ်စကားလုံးလေးနှလုံးပြောကြည့်မယ် country building နဲ့ nation building နဲ့ဘယ်နှမျိုးဘယ်ဟာအဓိကကြ nation building ဧတုဘယ်အလားအခုတို့တွေဒုနိုင်ငံကြီးကိုရှိသမျှဟာတဲ့ဟိတရာကြီးတွေဆောက်မူပြန်တဲ့ကြီးတွေလှုပ်ချလိုက်ဒါကန်ဖရီဘီလ်တီနေဒီကတန်းကြတော့ဘာကြီးကြည့်ရမှာလဲ nation building ကြီးရမှာတို့တမျိုးသားလို့အတွက်တနိုင်ငံလို့အတွက်ဘလို့တိဆောက်ခဲ့ရမှာလဲသားတို့အားကိုးပါလေပုံမလားမှန်ပါဗျာစိတ်ဓာတ်ကစားပြီးသားတို့စိတ်ဓာတ်တွေကောင်းသမျှလူတိုင်းကြီးကောင်းလားတို့တက်နေရပေါ့တက်90ပေါ့ဟုတ်လားမှန်ပါအခုတက်30ရှိနောက်နေရ40 40နဲ့ခံလိုက်တို့30 40ကောင်းလာမယ်ဆိုရင်တို့မြန်မာနိုင်ငံကဘာမှတိတ်တိတ်ကျဲဖြစ်လာမယ်ဆိုရင်အဲ့နှစ်40တော့ကဲအနည်းနာခံနိုင်ဘူးလားခံနိုင်ပါဗျာမဖြေနိုင်မဖြေမဖြေနိုင်မဖြေနိုင်ဘူးစောင့်မသိပါဘူးကွာစိတ်ဓာတ်ဒီစိတ်ဓာတ်ဒီပြောပြတာပါအခုဒီအောင်မြင်ကြောင်းဆိုတဲ့ချက်ရဲ့ဒီဂျပန်တွေရဲ့ဘိုးတွေဘေးတွေထားခဲ့တဲ့သားစဉ်ရေးဆက်အတွက်စိတ်ဓာတ်ကလေးရဲ့အဲ့ဒါလေးတွေကိုတကယ်သဘောပေါက်နားလည်ပြီကိုကိုယ်တိုင်နဲ့တိုးတက်တယ်ကိုမိသားစုနဲ့တိုးတက်တယ်ကိုမျိုးကိုရွာကိုနိုင်ငံနဲ့တိုးတက်ပါလေတကယ်အောင်မြင်ကြောင်းဆိုတဲ့ချက်ကိုဘုရားရှင်ကိုယ်တော်မြတ်ကြီးမိတ်နဲ့အတိုင်းကြင်ကြံကြိုးကိုအားထုတ်နိုင်သဖြင့်ကိုယ်လည်းတိုးတက်ကိုမိသားစုကိုနိုင်ငံကြီးပါတိုးတက်ပြီးတော့ကဘာမှမြန်မာဟိလို့ဖြစ်အောင်တို့ဆောင်ရွက်တော်မယ်ဆိုတဲ့စိတ်ဓာတ်နဲ့ဆောင်ရွက်ရင်နေခြင်းညာပြင်အောင်မြင်တိုးတက်ပြီးတော့
ူလဲကျမ်းမှာစိတ်ကလေးချမ်းသာကောင်းကျိုးချမ်းသာပြီးစံစားခံစားပြီးရည်မှန်းထားတဲ့အတိုင်းနိဗ္ဗာန်အထိရည်မှန်းထားတဲ့အတိုင်းအောင်မြင်မှုတွေကိုရရောက်နိုင်တဲ့သူတော်ကောင်းတွေဖြစ်ကြပါစေကုန်သတည်း။